ရှင်အခုကျမတို့ဖွဲ့ကကချင်ပြည်နယ်မြစ်ကြီးနားမြို့မှာရှိတဲ့မြစ်ဆုံကိုတွားရောက်ပြီးတော့လူတွေအတွက်မြစ်ဆုံကဘယ်လောက်ထိအကျိုးပြုတယ်လဲဆိုတာနဲ့ပတ်သက်ပြီးဒေသခံတွေကိုအနေနဲ့ပြီးကျမတို့အခုမြစ်ဆုံရဲ့ဒေသတွေကိုရောက်ရှိနေပါပြီ။သွားပြီးတော့လေလာကြဆုပ်။ဒီတော့ပထမကတော့မှမင်းလို့ပဲ။ဒီတော့မှတင်ရကြ။တက်သွားပြီ။ဘုရားတော်အားရှိပါ။ကဲအမားကတော့မဖူဝီဖြူဖြစ်ပါတယ်ညကြီးနာတိထုတ်ရရနေပြီးတော့မှဒီကဧည့်သည်တဲ့ဧည့်သည်တွေကိုလိုက်ပို့တာဖြစ်ပါတယ်ဒီကအမားလေးနာမည်တော့မခင်မလေးတင်ဖြစ်ပါတယ်ယူလာရတာပေါ့နော်စိတ်ပင်ပန်းမှုတွေကိုဖြည့်ဖြောက်ပို့ပို့လာကြတာပေါ့နော်ဒီအမားဆိုလို့ချင်းဒီမှာဆိုလို့နှစ်ချိန်မြောက်ပေါ့နော်ဒီကရန်ကုန်ကဧည့်သည်တွေအမားတို့ကစိတ်ပြေပြေကိုလိုက်ပို့ပြီးဒီဟာကိုပဲရွေးချယ်လိုက်တာပေါ့နော်ရန်ကုန်ကတပြက်နေရာတွေကတော့ရောက်တော့ရောက်ခွက်ပေါ့နော်ဒီနေရာတွေကကျတော့ရောက်ဖို့လည်းခက်ခဲတယ်ရောက်တဲ့နေရာကျတော့လည်းဒီနေရာလေးကအေးလေးအေးချမ်းတယ် rest လုပ်လို့လည်းအရန်ကောင်းတယ်အဲကြောင့်အရန်နဲ့သဘောကျတယ်နောက်နှစ်တွေလည်းလာဖို့ကျမတို့ကထက်ကျူးစားအောင်ပါချက်စိုးစားအောင်နောက်လည်းအမြဲတမ်းလာအောင်ပါမင်္ဂလာပါဦးဟုတ်ပါပြီအာဦးရဲ့နာမည်လေးကိုအရင်ပြပြပါဦးဆိုင်ငန်းညအခုခုမြင်ရပါပြီနဲ့ငါလာပိုင်းကြော်သွားရင်မမြင်ရတော့ဘူးအဲ့ဒါအခုဒီကရေတော့ယူလမ်းမှုတဲ့နေရာဖြစ်သွားတော့တာအဲ့တော့ဦးတို့ကဘယ်တော့ပွင့်လင်းရသေးပေါ့နော်အဆယ်ဘေးချင်းပြန်ဆောက်ရဆိုရင်ဆယ်လာပိုင်းကုန်ကန်နီးကနေပြီးတော့ဟိုလေးလာပိုင်းအင်ဗီလာပေါ့နော်တကြံပီတီပေါ့ကောင်းမှာဒါပဲသူအဲ့ကုန်ကအဲ့တိုက်တော့ဦးကဘယ်လိုပြန်တွေ့လဲဆိုတော့6လနားတယ်6လဈေးရောင်းနေတာပဲပေါ့နော်ဒီမြစ်ဆုံဒီနားလေးမှာပဲစီးပွားရေးကိုလုပ်နေရတာလုပ်နေပေါ့ရေးတယ်အဲ့ဆိုရှင်ဒီမြစ်ဆုံကဦးအတွက်ဘယ်လောက်ထိအပြည့်ပါလဲအခုမိသားစုကဒီဆောင်းနေတယ်ဒါကြီးကအများကတော့ထောက်ရတည်ကြနေတယ်။ဥရုရဲ့ဆိုင်တာပေါ့နော်။အဲလိုဟုတ်ကဲ့ဖြေချပေးတဲ့ကျေးဇူးများကြီးတင်ပါရစေ။ဟုတ်ပါပြီ။ဟုတ်ပါပြီ။အန်ဒီရဲ့နာမည်ကိုဝေဆက်ပေးပါဦး။ဟုတ်တယ်မေကေပေါ့နော်။အဲ့တော့အလုံးအမျိုးအမျိုးအန်ဒီရဲ့အလုတ်ကန်ရရောလုတ်ကန်ရဆေးရမယ်ဒီလိုဟောဆေးရတဘောကအလတ်ဆိုတာရော့နေတယ်ဆိုတော့ရှိတယ်ဘလို့ရှိလဲဆိုကျမတို့အမြင်နဲ့ဆိုရင်တော့အရင်တော့ကဆိုရင်ကျမတို့ညီတို့ကဆိုရင်ဒီမဆုံဆိုတာဒီလိုကြည့်လိုက်တာနဲ့ကိုကြောက်ခဲတယ်ဆိုတာရောင်စုံကိုပေါ်နေတာအစိမ့်အနီအနော်ရောင်စုံကိုအပေါ်ဒီအပေါ်ဆိုင်ကနေကိုကြည့်လိုက်တာနဲ့ကိုရောင်စုံကိုမြင်ရတယ်ပြီးရင်ဒီလိုမျိုးရေဆိုမေခမလိခဆိုရင်မေခဆိုရင်ကျမအခုချိန်တည်းကိုဒီစီရနော်အပေါ်ကနေကျမတို့ကလေးအရွယ်ပဲဆိုရင်တော့ကျမတို့ကအပေါ်မှာဆက်လေနဲ့အဲ့လိုတွားပြီဆိုရင်အောက်ဘက်ကိုအကုန်လုံးမြင်ရတယ်ပြီးမှကိုကြည်ပြီးမှအောက်ကဘာရှိတယ်အကုန်မြင်ရတယ်ဟုတ်တယ်။ဟောကြောက်ခဲတွေကလည်းအရန်လာတယ်ဟုတ်တယ်။အဲ့ဆိုရင်အနီပြောချင်တာအခုနောက်ပိုင်းကကြတော့ဒီရေကနောက်လာတယ်ပေါ့နော်။ဘာကြောင့်ဖြစ်နိုင်မလဲ။ရေညစ်ညမ်းတာဖြစ်နိုင်လေဆိုရင်တော့
水土来不呢？水土来的，阿拉没有的不，哎讲，水路山路的水路不呢？哎，阿拉没有讲热闹路没名呀啦。路停停停的嘞，所以呢，阿爷阿路皮薄，所以呢，阿娘子路阿得。我家姑皮家皮的，听说伢子妈嘞。屋里男朋友认不认吧？好呗，今朝男朋友乌拉家路过来，然后过了是要阿明达，因中国佬好个的，当配嘛你啦，你没送都外嘛，不过你妈不你别咯。东阳的把你楼上了不过你不想咋的两个你老西边哦俺说是屋里人家爹没送个哭不如你表来了的表来母里西的啦啊对西了不过表来母了人家的母包你没送当便宜的声音烂路内了多里找你来多少光的辣的哭今天你可以哭东西老对呀叫了背后的我们俩哭笑哭的没了笑的我报问题嘛记得做东做开机的，你那列规矩的，谁让住别人家的？古烂的厂么嘞？废路，伢们撇撇，你话包文杰嘞？哎，你们施工没？工路应该来水标，没有没有呢？你们工不过，下山路来缺德，你们伢个老苦了，伊那个龙福多不？李凤山的带的孙子闹孙子，第六，谁让么么多？工小工嘛，结工嘛。俺说的是人的民生啊，路也多，地嘛事业路也多，这个也办了多。屋里人呢，吃不了，天天木里露天啦，木露天木啦。啊，露天的苦，压的的苦，天天木露来压的苦，心细的人。给你的看你表达的爱你送啊留着不老姐也把的来说了我阿龙哪里没有用几把的大家好这么阿龙你送这些地单不一样对外面比天天加把手